ကျွန်တော်နာမည်ကကိုဟိန်းပေါ့နော်အရင်တက်မှာနေတော့ကြာတော့ဒီជី9646ဒူဘိုဟိန်းတဲ့ဆိုတောင်ထဲလောင်ကနေတက်ကြတော့ခလာရ232စစ်တွေပေါ့သူကကဲမှုကတော့ဒါကစစစ်တွေမှာတောင်ထဲဆောင်မှာလက်ရှိမှာတော့ကျွန်တော်စီရန်လုံပြီးတော့ကျွန်တော်အခုပြည်သူ့ကော်မတီတက်မတော်ဒီတောင်ပိုင်းစစ်ဒေသရဲ့အမှတ်3စစ်ဒေသခွဲလက်အောက်ခံမှာရှိတယ်ဒီငကနီစစ်ကြောင်းရဲ့ဒုတိယစစ်ကြောင်းမှုအနေနဲ့တာဝန်ထမ်းဆောင်နေပါတယ်ကျွန်တော်စီရန်လုပ်ခဲ့တဲ့ရက်စွဲကတော့2021ခုနှစ်ဧပြီလ9ရက်နေ့မှာကျွန်တော်စီရန်စလုပ်ခဲ့ပါတယ်တက်မှာကျွန်တော်2လလောက်ပဲနေလိုက်ရတယ်နေလိုက်ပြီးတော့အာနာသိန်းဖြစ်စဉ်ဖြစ်သွားတဲ့အခါကျတော့ကျွန်တော်စီရန်လုပ်လိုက်တယ်တက်ထဲမှာကြာတော့ဗျာဒီအပြင်အရက်အရက်သားရင်လည်းမတူဆိုတာကသူကဘယ်လိုလဲဆိုတော့သူတို့ရဲ့ကိုပိုင်ကဘာလေးနဲ့ဖြတ်တန်းနေတဲ့ပုံစံမျိုးဆိုးဆိုးကောင်းကောင်းအဲသူတို့ကိုပိုင်ကဘာလေးမှာပဲပြီးရင်အရက်သားဘွားရဲ့ဖြတ်တန်းပုံတွေကိုသူတို့ကမသိဘူးသူတို့သိတာကဒီအဲတက်မှာပြပေးရဲ့ဒီမြောက်ဒီမြောက်ဒီရုံမြင့်တန်ကြား TV အစီအစဉ်ကြည့်မယ်ပြီးရင်တက်ကနေပြီးတော့မှမဖတ်မနေရထုတ်ပေးတဲ့မြောက်ဒီသတင်းစာသူတို့ဖတ်မယ်သူတို့မှဒါပဲအပြင်ကရသားဘွားမှာဘလို့တူးတက်ပြောင်းလဲနေတယ်လူမှုဆက်ဆံမှုနေရာဘလို့မျိုးရှိလဲအဲသူတို့အဲ့ဒါတွေသူတို့နားမလဲဘူးသူတို့ကိုပိုင်ကဘာလေးရဲ့မှာသူတို့ဖြတ်တန်းနေတယ်ပေါ့နော်ကျွန်တော်တို့2021အာနာတိန်းနဲ့ဖေဗူလာ10ရက်နေ့မှာကျွန်တော်ကဘယ်ရောက်နေလဲဆိုတော့အဲရခိုင်ပြည်နယ်အမ်းမှာရခိုင်ပြည်နယ်အမ်းမှာကျွန်တော်ကတိုက်စီတန်တက်နေရပေါ့အဲ့ဒီမှာတိုက်စီတက်နေတဲ့အချိန်မှာအာနာသိန်းနဲ့အဲ့အာနာသိန်းနဲ့အချိန်မှာလဲကျွန်တော်တို့အရာရှိပေါက်စတွေကအာနာသိန်းမှမသိဘူးအရာရှိကြီးတွေတော်တော်များများလောက်ပဲသိတယ်ဘိုးကြီးအစင်းလောက်လည်းမသိဘူးသူတို့တော်တော်နဲ့ဒါပေမဲ့အဲ့ဒီမှာအကုန်လုံး line တွေပြတ်သွားတဲ့အချိန်မှာကျွန်တော်ကနည်းနည်းလေးစိုးရိမ်နေပေါ့နော်အာနာများသိန်းသွားလို့လားဆိုတဲ့အချိန်မှာကျွန်တော်ရှိတော့သွားပြီးတော့မှ TV ဖွင့်ကြည့်လိုက်မှအာနာသိမ့်တယ်ပေါ့နော်မြမတန်ကနေပြီးတော့အဲ့ဒီအချိန်မှာကျွန်တော်ကြောင်းစင်းပေါ်ကြောင်းစင်းဘက်ကျွန်တော်တပတ်စင်နဲ့စင်းတဲ့သူတွေကိုကျွန်တော်ပြောပြတဲ့အချိန်မှာသူတို့ကဘယ်လိုဖြစ်လဲဆိုတော့တော်တော်များများပျော်ကြရပေါ့နော်ဟောကျွန်တော်ကတပတ်စင်နဲ့စင်းတဲ့သူတွေတော်တော်များများပျော်ကြတယ်အာနာသိမ့်လိုက်ပြီဆိုတော့အဲ့လိုမြင်ခွင်းနဲ့ကျွန်တော်မြင်ရတယ်နောက်ပြီးတော့အာနာသိမ့်ပြီးတော့ကျွန်တော်တို့ပဲ3လပိုင်းလောက်2လပိုင်းလောက်နေပြီးတော့မှပထမဦးဆုံးအပြစ်တက်ခံလိုက်ရတဲ့ကောင်မလေးအများတော်တော်ခိုင်သူတို့ဖြစ်စဉ်တွေကိုကျွန်တော် online ကနေကျွန်တော်အကုန်တွေ့ရတယ်မြင်ရတယ်ပေါ့နော်နေရပြီးတဲ့အချိန်မှာကျွန်တော်ကြောင်းစင်းပေါ်ကြောင်းစင်းမှာအပတ်စဉ်တူငွေချင်းတရောင်းနဲ့ကျွန်တော်တိုင်ပင်တယ်ငါတို့ဖတ်ပြေးမယ်ဒီအဖွဲ့စည်းထဲမှာမနေကျင်တော့ဘူးပေါ့နော်ဟိုအစ်မပြေဘူးလာတလောကောင်လောကမုန်းတီးတော့မှမကြခင်ဟိုအဲ့ဒီအချိန်မှာဆွေးနေတယ်ဆွေးနေတာပဲရှိသေးတယ်ဆွေးနေပြီးတော့ကျွန်တော်တို့တိုက်စီတနံပြီးသွားတယ်ပြီးသွားတဲ့အချိန်မှာကို့တက်ကိုအကုန်လုံးပြန်လွှတ်လိုက်တယ်ပြီးသွားတဲ့အချိန်မှာကျွန်တော်စစ်တွေရောက်သွားတယ်အန်းအနေမှာကျွန်တော်စစ်တွေကိုရောက်သွားတယ်စစ်တွေကြားမှာကျွန်တော်တက်ထဲမှာတပတ်နှစ်ပတ်နေလိုက်တယ်ကျွန်တော်ဒီမျိုးကရန်ကုန်ကကျွန်တော်တငယ်ချင်းတယောက်နဲ့သူ့ရဲ့တငယ်ချင်းကနေတမသင့်သူ့တငယ်ချင်းကရခိုင်ကစစ်တွေရဲ့ဇာတိသူနဲ့မှသင့်ကျွန်တော်ချိန်ပြီးတော့အဲ့သူ့ရဲ့ဟိုဟာနဲ့ပဲအတိနဲ့ပဲဒီဆိုင်ငယ်ကယ်ရီသမားနဲ့ကယ်ရီသမားအတိနဲ့ပဲကျွန်တော်သူနဲ့ပဲပူပေါင်းပြီးတော့ဆောင်ရွက်တယ်ပေါ့ကျွန်တော်ပြေးမဲ့နေကြတော့ကျွန်တော်ပုံစံယူနီဖောင်းတစ်ထည်ပဲဘူးမှထွက်ပြေးမဲ့ပုံမပေါ်ဘူးအဲ့ဒီပုံစံတိုင်းပဲကျွန်တော်ထွက်တယ်ထွက်ပြီးတော့ခဏလေးပေါ့ဒီနားလေးပဲခဏဈေးဆိုင်ခဏသွားဖို့ဆိုပြီးတော့ကျွန်တော်ဆိုင်ငယ်ကယ်ရီပေါ်တက်ပြီးတော့တစ်ခါရဲ့ဈေးစိတ်ကိုတစ်ခါတန်းသွားတယ်ဆိုင်ငယ်ကယ်ရီပေါ်မှာပဲတစ်ခါရဲ့ယူနီဖောင်းကိုချုပ်ပြီးတော့အဲ့ခဏယူလာတဲ့အထုပ်နဲ့ပဲယူနီဖောင်းကောက်လဲပလိုက်အရက်ဝတ်ဒီမော်လမြန်ရောက်တော့အဲ့သူတို့လူမှုကွန်ရီအဖွဲ့ရကျွန်တော်ကိုစီရံမဲ့သိတဲ့အခါကျတော့သူနဲ့တခါချင်းချိန်ထားပြီးတော့သူကနေမှာကျွန်တော်ကိုဒီဘက်ဒီဒူပလိုင်ယာခရိုင်ဒီခရိုင်အတွင်းမူကျောအတွင်းမူဒီလစ်တန်ဒီလာပို့တယ်ပေါ့နော်လာပို့ပြီးတော့မှလာပို့ပြီးတော့အမှဟိုဟာစစ်တင်နဲ့စပေးရတာပေါ့ PDF တွေကင်းမီနဲ့ရောက်ချင်းပဲဘက်ကတက်ကတငယ်ချင်းကိုဖုံးဆက်တဲ့အခါကျတော့မ
မင်းကိုထပ်ပြီးသွားမယ်အကုန်တိသွားပြီတဲ့မင်းလေးစိတ်မှာ CCTV ကနေပြီးတော့အကုန်လုံးကြည့်ပြီးသွားပြီပေါ့နော်အိမ်သားထဲမှာဒီလိုထားခဲ့တာရောအကုန်လုံးတိသွားပြီပေါ့နော်အဲ့လိုမျိုးတွေပေါ့ဟိုအမြန်အမြန်လှုပ်လိုက်တဲ့အခါကျတော့ဟိုလွတ်သွားတာပေါ့နော်ကျွန်တော်အစအစီရင်လှုပ်တယ်ဆိုတာစီရင်လှုပ်မယ်စီရင်လှုပ်ပြီးရင်ငါဒီဖွဲ့စည်းတဲ့ကနေလွတ်ရောကျွရောပြီးရောဆိုပြီးရောပဲစီရင်လှုပ်လာတာကိုကအဲ့ဒီတော့တိတ်နားမလဲသေးဘူးအကိုကဒီလိုမျိုးကျူးကျောက်ရှောက်ပြီးရဲ့မိခင်ကင်းယူအဖွဲ့အစည်းကိုပြန်ပြီးတော့ကျေးဇူးဆက်တဲ့သဘောမျိုးနဲ့သူတို့ခိုင်းတာလုပ်ပေးမယ်ဆိုပြီးတော့ပဲအဲစစ်တန်းပေးဆိုလို့ပေးလိုက်တယ်။ပေးလိုက်ပြီမဲ့အဲစစ်တန်းကာလာလာခွဲ2လလောက်မှာအဲသူတို့နဲ့ပြောသူဆက်ဆံသူတို့နဲ့အတူတူရှင်တွဲနေထိုင်နေတဲ့မှာသူတို့စီကနေပြီးတော့အခက်ခဲတွေအဲဆင်းရဲပင်ပန်းမှုတွေအတူတူရဲ့ဒုက္ခတွေပေါ့။ပြီးရင်KNU ခေါင်းဆောင်နေနဲ့အတူတူနေခွင့်ရတဲ့အတွက်ကြောင့်သူတို့စီကနိုင်ငံရေးအမြင်တွေအဲပြင်သူတို့တော်လန်ပုံကန်လာတာ1980မှာဘလို့အခက်ခဲတွေရှိခဲ့လဲတိုင်းရင်းသားတွေမှာဘလို့မျိုးဖိနှိပ်ချုပ်ချယ်မှုတွေအဲဒီဗမာစစ်တပ်အနေနဲ့ဘလို့မျိုးတွေလုပ်ခဲ့လဲအဲ့ဒါတွေကိုသိမြင်ကြားမြင်လာရတဲ့အခါကျတော့ဟိုကိုလည်းကိုလိုရုံးပြီးတော့မှရှင်းရှင်းပြောရရင်တတိယနိုင်ငံလည်းမသွားကျင်တော့ရှင်းရှင်းပြောရရင်အဲ့လိုမျိုးပေါ့အဲ့ဒါကြောင့်မလို့သူ PDF တွေနဲ့ပဲအတူနေပြီးတော့ကိုကိုတိုင်းလည်း PDF စစ်သားလိုပဲခံယူပြီးတော့မှအဲလူကြီးတွေတာဝန်ပေးတဲ့အတိုင်းတာဝန်ကျေပြောင်းထမ်းဆောင်တဲ့ပြည်သူစစ်သားတယောက်အနေနဲ့ပဲတာဝန်ယူလိုက်တယ်ပေါ့နော်စီဇန်လုပ်တယ်အစောပိုင်းစီဇန်လုပ်တဲ့ရရှိရတဲ့မှာကျွန်တော်ပါတယ်ပေါ့နော်ကျွန်တော်ပထမအဦးဆုံး PDF ပတ်စင်တစ်ကိုကျွန်တော်တင်နှန်းပေးတယ်ဒီတက်မဟာ6ထဲမှာပဲကျွန်တော်တင်နှန်းပေးတယ်နောက်ထပ်ကောင်းဆောင်ငယ်အဖြစ်ပြန်လဲမွေးထုတ်ဖို့ဆိုပြီးတော့တင်းတန်းနောက်တစ်ခုထပ်ပေးရတယ်အဲ့ဒီမှာကျွန်တော်စီနီယာဘူးညွတ်နိုင်တဲ့အတူအတူနဲ့အတူကျွန်တော်တင်းတန်းပေးတယ်တင်းတန်းပေးပြီးတော့အထက်ဒီ KNU ကလူကြီးတွေတာဝန်ပေးချက်နဲ့ပြီးရင်ဒီ NUG ကလူကြီးတွေတာဝန်ပေးချက်အရာကျွန်တော်ကဒီငကနီစစ်ကြောင်းရဲ့ငကနီစစ်ကြောင်းတက်ခွဲ3ရဲ့ဒုတိယတက်ခွဲမှုအနေနဲ့အစ်သုံးတာဝန်ပေးခံရတယ်အစစ်စစ်ပေါ့ပြောင်းလဲလာပေါ့23အစပိုင်းလောက်မှာကျွန်တော်ဒုစစ်ကြောင်းမှုစဖြစ်တယ်ပေါ့နော်ကိုငကနေစကြောင်းရဲ့ဒုစစ်ကြောင်းဘော။ဟော။ကျွန်တော်တို့ငကနေစကြောင်းမှာဖြစ်တဲ့တိုက်ပွဲတော်တော်များများကျွန်တော်ပါတယ်ကျွန်တော်လည်းဥဆောင်တယ်ဗောနော်။ပထမဆုံးဖြစ်တာကတော့ဒီခုတ်ခွားမှာကျွန်တော်တို့ယောက်ျားဖြစ်ပြီးတော့မှထိတွေ့တိုက်ပွဲဖြစ်တယ်ဗောနော်။အဲ့ဒီမှာစစ်ကောင်စီဘက်ကတယောက်ကြားတယ်။ခုတ်ခွားမှာဖြစ်တဲ့တိုက်ပွဲနောက်တကေးမှာအဲ့ဒါအကုန်လုံးတိကျမယ်ထင်ပါတယ်။တကေးမှာဖြစ်တာကအားလုံးစစ်ကောင်စီက16ရောက်အရှင်ဖမ်းမိတယ်။အဲ့မှာဘုံဘူးအစ်စ်နေလဲပါတယ်။အဲ့မှာဘုံဘူးအောင်ကျော်မင်းလား။အဲ့ကျွန်တော်တို့စစ်ကြောင်းဖြစ်တဲ့တိုက်ပွဲတွေပေါ့။နောက်ကျွန်တော်ဦးဆောင်ကြီးဖြစ်ခဲ့တဲ့တိုက်ပွဲဆိုရင်184အလိုက်184ကိုကျွန်တော်တို့ဝင်လုံးပြီးတော့ဝင်သိမ်းတဲ့တိုက်ပွဲ။အဲ့ဒီမှာကျွန်တော်စစ်ကြောင်းအနေနဲ့အကြဆုံးနေလဲများတယ်။ဒါပေမဲ့ဟိုဘက်ကလည်းတော်တော်အကြဆုံးလဲများတယ်ပေါ့နော်။ဒီတော့ဒီဖျားသုံးစုဖျားသုံးစုရေစကန်မှာတော့လည်းကျွန်တော်တို့ကျွန်တော်ဥဆောင်ပြီးတော့ပဲအဲတော့ကကြတော့ဒီစကားစားကသူ့ရဲ့တက်ကုန်းကနေပြီးတော့မှစစ်ကူအချိန်မီလာရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ပြန်ဆုတ်လိုက်ရတာပေါ့နော်အဲတော့ကလည်းကျွန်တော်တို့ရဲဂိတ်ကိုဝီးရှို့ပြီးသွားပြီဒါပေမဲ့ဂိတ်စကန်တော့မဝင်နိုင်သေးဘူးခြံစည်းဝင်းလာမှပဲရှိသေးတယ်အဲ့ဒီအချိန်မှာစကားစားဒီတက်ကုန်းကနေပြီးတော့စစ်အင်အားတွေအမြန်လာတဲ့အခါမှာကျွန်တော်တို့ဟိုစုတ်လိုက်ရတယ်ပေါ့နော်အဲတော့လည်းကျွန်တော်ရဲဘော်တယောက်ကြာသွားတယ်ပေါ့နော်အဲနောက်ဆုံးဒီတိုက်ပွဲကိုပြောရမယ်ဆိုရင်ဒီကွေးလုံးတိုင် SOA နဲ့ကျွန်တော်တို့စစ်ကြောင်းနဲ့ပေါင်းပြီးတော့ဒီကွေးလုံးတိုင်ကိုဟိုစစ်ကူလာတဲ့စစ်ကြောင်းကိုကျွန်တော်ဖြတ်တိုက်တဲ့တိုက်ပွဲနော်အဲ့ဒီမှာလည်းကျွန်တော်နဲ့ကျွန်တော်စစ်ကြောင်းဦးနဲ့နောက်ဦးဆောင်ပြီးတော့တိုက်ပွဲဝင်ခဲ့ရပေါ့နော်အဲ့ဒီမှာလည်းကျွန်တော်တို့စကားစားစစ်ကြောင်းသူတို့ဒီတိုင်းပဲခြေတက်လာတယ်လမ်းမအတိုင်းမှာသူတို့ခြေတက်လာတယ်ခြေလာတဲ့အချိန်မှာကျွန်တော်တို့မိုင်းခွဲတယ်သူတို့စကားစားဘက်က3ယောက်တခါတည်းပွင့်ချင်းပြီးသူတို့တေးတယ်ဘုံဘောမှာကိုယ်လူတွေနေရာချထားပြီးသားဖြစ်တဲ့ကြောင့်မလို့တက်လာတာနဲ့တခါတည်းသူတို့ပြစ်ချလိုက်တယ်အဲ့မှာတယောက်တေးတယ်ပေါ့နော်အဲ့ဒီမှာ4ယောက်တခါတည်းကြာတယ်ပေါ့နော်အဲတက်ပွဲ2ရက်လုံးကိုခြုံပြီးတော့မှကြည့်မယ်ဆိုရင်စကားစားကဒီ10ယောက်လောက်ကြာတယ်သူစနိုက်ပါနဲ့ချောင်းပစ်တာ哦အဲ့မှာဒူရင်းမှုတယောက်လည်းကြာတယ်လို့ကြာတယ်ပေါ့နော်ဘာလို့မပြောရင်တော့ကျွန်တော်ဂုံယူတယ်ပေါ့เนาะဂုံယူတယ်ဟိုကျွန်တော်ကကျွန်တော်လည်းလိပ်ပြာလုံးတယ်ဟိုတတိုင်းပြည်လုံးဒီလိုမျိုးဒုက္ခဆင်းရဲဖြစ်နေတဲ့အချိန်မှာကိုတယောက်တည်းตายရနေတဲ့စိတ်ဓာတ်မျိုးကျွန်တော်မှမရှိဘူးဟို
ဟိုကျွန်တော်လူမျိုးလဲလူငယ်တိုင်းကိုဖြစ်စေခြင်း ਨੇ တဏ္ဍာငါလုံးကိုခြုံငုံပြီးမြင်တတ်ဖို့လိုမယ်ကိုမျိုးကြီးပြကြီးမှာဟလာတိုက်ပွဲတွေမရှိဘူးဘာမှမရှိဘူးပုံမှန်တိုင်းအေးစေးသွားလာနေတယ်ဆိုပေမဲ့ကိုမွေးလာကလေးကဒီနိုင်ငံမှာကြီးမင်းပြီးတော့ကိုနိုင်ငံအေဗီယာအကျယ်ဝန်းထဲမှာတခြားနေရာတွေမှာဘလိုဖြစ်ပြနေလဲဆိုတာကိုမြင်တတ်အောင်ကြည့်ဖို့လိုတယ်ဒါသူတို့ကငါတို့နိုင်ငံနဲ့တန်နိုင်ငံသားအချင်းအတူတူသူတို့ဆင်းရဲဒုက္ခနေတာကိုငါတို့မျက်ကွယ်ပြုလို့မရဘူးဆိုတာကိုအဲ့ဒီစိတ်ဓာတ်မျိုးအကုန်လုံးမွေးဖို့လိုတယ်ပေါ့နော်ကျွန်တော်တို့ကတိုက်မှနိုင်ပါနော်ရှင်းရှင်းလေးပဲဟိုတိုက်မှနိုင်ပါဟိုဘယ်သူမှမျှော်ကိုလို့မရဘူးဟဲ့လားဟိုကြည်စံရှာလိုက်စစ်လေးတော့တိုက်လိုက်ကြည်စံရှာလိုက်စစ်လေးတော့တိုက်လိုက်အဆင်မပြေဘူးနော်ဟိုကျွန်တော်တို့မဟာပြွာကြကြလုပ်ဖို့လိုတယ်လीဘယ်လောက်ရန်ထားမှာလဲဟဲ့လားဘယ်လောက်ဒီလက်နက်ခဲရန်ထားမှာလဲမဟာဗျူဟာရဘလိုမျိုးဝိုင်းဝန်းတိုက်ခိုက်ကြမလဲတဖွဲ့နဲ့တဖွဲ့ချိတ်ဆက်ပြီးတော့ဟလာသူတို့ရဲ့ထိပ်ပိုင်းကောင်းဆောင်ညွှန်ကြားပြီးတော့မှဟလာဘလိုလုံးမလဲနော်နောက်ထပ်ဟောကြီးစကန်းကိုတိုက်နေတယ်တိုက်နေစကန်းရခိုင်နေတော့ကြီးကုံလို့ပြန်ဆုတ်လိုက်ရတဲ့အခါတွေကကျွန်တော်တို့ကြားနေရတယ်ကျွန်တော်တို့ကိုယ်တိုင်လည်းမြင်နေရတယ်နော်ကျွန်တော်တို့တော်လန်ရေးလုံးနေရဖြစ်တယ်တော်လန်ရေးဆိုတဲ့လျောက်ကျွန်တော်တို့အချိန်ကြာကောင်းလဲကြာမယ်စိတ်ရှိဖို့လဲလိုတယ်အခုကျွန်တော်မြင်တွေ့နေရတဲ့ပုံစံမျိုးကတော်လိုင်းလာလို့တယ်ဒါပေမဲ့စိတ်တော့မရှိဘူးเนาะအခုလာလို့အခုတနက်ရအခုပြန်တိုက်ဆိုတော့ဟာကဟိုပြောမယ်ဆိုရင်ဒါကကလေးတတာအတွေးဝင်ပဲရှိမယ်လေကျွန်တော်ပြောချင်တာစိတ်ရှိရမယ်အဲဒီနိုင်ငံတနိုင်ငံရဲ့စစ်တပ်ကိုအနိုင်ယူဖို့ဆိုတာကသူ့လိုမျိုးကျွန်တော်တို့ကြစ်လက်တိတ်သိနေမှရမယ်ဘလို့ဖွဲ့စည်းမျိုးဖြစ်မှလဲကျွန်တော်တို့ကဟလာဘလို့အစစ်အစင်ကိုကဲအုပ်ချုပ်မှုတွေနဲ့ဘလို့ဖွဲ့စည်းရတဲ့အဖွဲ့အစည်းမျိုးဖြစ်အောင်လုံးမကျွန်တော်တို့သူတို့ကိုနိုင်အောင်တိုက်နိုင်မှာဖြစ်တယ်ပြီးတဲ့ရဲဘော်တွေကခုနပြောလို့ပဲငေါတော်လိုင်းလာလုံးနေစစ်သားလာလို့တော့မဟုတ်ဘူးဆိုတော့စိတ်ကိုဖျောက်ပါဟလာစစ်သားကောင်းတယောက်ဖြစ်မှဟလာအနာဂတ်မှာကျွန်တော်တို့ဟိုပြည်လူထုကလည်းကျွန်တော်တို့ပြန်ပြီးအားကိုးမှာเนาะအဲ့အားကြောင့်မလို့အချိန်ကိုအချိန်ကြာတာကိုစိတ်မရှိဘူးစိတ်မရှိမဖြစ်နဲ့เนาะစိတ်ရှိပေးပါပြည်သူလူထုကလည်းကျွန်တော်တို့တောက်လျှောက်ထောက်ပံ့နေတယ်။နောက်လျှောက်ထောက်ပံ့နေပေမဲ့လည်းချိန်ကြာလာတဲ့အခါမှာသူတို့လက်ပန်းကြာလာလိမ့်မယ်။နော်အဲ့ဒါကဟိုခင်ဗျားတို့အားလုံးကိုစိတ်သက်ကြအောင်ပြောတာတော့မဟုတ်ဘူး။အခုကျွန်တော်တို့ PDF အားလုံးကိုပြောချင်တာကပြည်လူလူညုံညင်အောင်ဘယ်မိသည့်အရာမှလုံးမိပါစေနဲ့ပေါ့နော်။အဲ့ဒါတစ်ခုပါပဲ။အဓိကတော်လိုင်းမှာပြည်လူလူထောက်ခံမှုနဲ့ပဲဓာတ်ရိုက်သက်ဆိုင်ပါတယ်။အဲ့သူတို့ထောက်ခံမှုများလေလေကျွန်တော်တို့တော်လိုင်းရဲ့အချိန်ပုံမြင့်လာမှာဖြစ်တယ်အဲ့တော့ပြည်လူလူညွန်ညင်အောင်ဘာမှမလုပ်မိပါစေနဲ့လို့ကျွန်တော်ပြောချင်ပါတယ်